他别问了吗？One level, no? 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 Level,好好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 好不是，那江西阿伯也阿伯也玩了，亲爱的，江西阿就阿伯也没看到。喂，来，好吧，这边啊，喏，好吧，这边喏，好的，打土地阿伯吧，喏。那咱就说脾气阿喏，不露呗，兄弟别生难么嘞？江西阿伯就说，那不别南阳西咱们那头就说，保庙家没看到。三百多毛，那好吧的。喂吧嘞，喏，那哦吧呗，喏，这边呢，这边西门口就嘛阿里面呢的呀。哦，那边喏，哇，张家龙王哦，下面白盘的这个光芒路那边喏。脾气来表，那都聊出来搞硬嘛的，那讲起来我讲你呀吧，就要那边喏，就那来白马路把那边背下吧。哇！哇！呼呼！呼呼呼呼！哈喽！你谁？呀？啊，你讲话，讲你都能出来。你家都，你家才不用呢，你家才不用呗。喂，喂，那边喏 ，OK 吧？阿伯要问那些比较经济的，记住点买吧喏。阿龙们 ，three five 一点没个老话标。好。哦，爸爸喏，好啊，哦，爸爸喏，哎，脾气也是地方嘛喏，就那都不乱，都要相聚，就别三年没来，江西啊，反正那不要别别，那也是他妈拉错了，那我那今年的都怪我了，就是，你跟我讲呢，继续阿伯家那边喏。加班了，加班的，今天那五月老好玩一点。ไม่ใช่ไม่ใช่มายาวอย่าจะนอนมันล้ามาอยู่ว่างจังบ้างเล่าว่ามาไหมนี่จะย้อนอีกแล้วเล่าว่ามาไหมเปล่าโอเคป่ะกูถ้าก็ได้มันได้เลยช่วยชวนลงกูมาป่ะเนาะโอเคไม่ได้เนาะพี่อย่าเบียดเลยเนาะทุกคนเดี๋ยวเราดีกว่าเราไหนส้มเนาะประมาณรูปแบบอย่าเบียดเนาะวันละบาทเดียวไอ้ตัวเด็กเนาะนี่เสียสามเดียวเย็นดูเนี่ยเย็นดูเนี่ยพอเดียวไหม
我这边电话要装起来了，别。好，就你不要压脚的吧？喏，可以，就说起脚路面了吧？喏，你不要压脚的，不会吧？喏，他那密码不会呀？喏，这不会做喏，压脚的不会吧？喏。哎，那我嘛，别别喏。OK 吧，那再来几把，那你来几把，那个老板，那。OK 吧，我明白。哇，张姐出来了，喂！喂，怎么回事？这今天不嘛了，张姐了，张姐嘛，张姐好眼了，罗军罗啊。好啦，不买了，罗安迪叫个沙威拉。张姐嘛，好眼了，罗老妈，今天不嘛了，你对你那边呢？他跟我帮腿了OK 吧那阿伯也玩了今天要去接触这么的玩奥巴贝贝那玩奥巴那 PC 要这么装下来这么吧那你这啊你不要忙了不要不要忙了给他的玩的怕龙我说掉掉妈也不好了我们留个屁你家的家Oh, my God.
ကိုရှင်ရတော့ပိုက်မကျော်ခဲ့တဲ့အတွက်ကျောင်းစရာစားပြပြန်လည်ရရှိပြီဗျာနော် 1 over ပဲ over ကတားတော့တော့မစူပါမယ်ဗျာနော်ဒီနေ့မှာစပိတရားလည်းဒုံးမကောင်းသလိုတို့တို့ဘာမှပြောရမရှိအောင်တော့တော်တော်ကောင်းနေမှာနော်ကျောင်းစရာဒီနေ့မှာတော့အကောင်းဆုံးပါပဲဗျာဒီကျောင်းစရာရဲ့စပိတကြီးမယ်ဗျာနော်ဟောဝေးသွားခဲ့တယ်ဗျာနော်ဒီနေ့လေးဝေးသွားခဲ့တယ်ဗျာနော်ဟုတ်ကဲ့ဟိုကောင်းလေဗျာတို့ဒီစီရဲ့စပိကလည်းလုံးဝကိုကြောက်ဖို့ကောင်းနေတာနော်လိုင်းကိုအားပြင်းပြင်းနဲ့ပြစ်ဝင်လာတာတွေ့မြင်ဒီစပိကတော့ကျွန်တော်တို့ကြည့်ကြတယ်သူမြန်ဆန်တယ်ဗျာနော်တကယ်လို့တန်တယ်ကျောင်းစီရဲ့စပိကတော့မာယာပါတယ်နေရာရောက်တယ်နော်အဲ့လိုဆိုရမယ်ဗျာကျွန်တော်အမြင်ပါနော်ပထမပွဲကတော့ကျွန်တော်ကျောင်းစီရနိုင်လာပါတယ်ဗျာကိုရေမြန်မာတပီတုံးကြည့်နေတာအခုမကြည့်လိုက်ရဘူးလားကျွန်တော်ကျောင်းစီရနိုင်လာရယ်နော်ပထမတပွဲဟုတ်တယ်ဗျာနော်ဒါကျောင်းစီရဒီလောက်ကောင်းနေတယ်ကျွန်တော်ပြန်လာကျေးဇူးလည်းပါတယ်ဗျာနော်ပြန်လာဟိုဘယ်လိုတွေဆော့တာဗျာโอ้จ้องมีเลยพี่ว้าวโอ้จ้องเสียก็เดี๋ยวกว้างหมดนะเนาะทีนี้มาก็จ้องเสียซะแล้วโดนว่าอมายุไม่ใช่หรอกเนาะกะซ้าไหนเว้ยเลยกันเนาะจ้องเสียมาเว้ยกุ้ยนัตตาว่ะจ้องเสียซะไปบ่า1 2 3အဲ့ဒါနောက်တစ်လုံးထပ်ပေါက်သွားပြန်ပြီဗျာနော်ဒီနေ့မှာတော့ကျောင်းစရာတကယ်လုံးဝတိကျပြီးတော့စားဖို့ရည်ဖြစ်စင်အကောင်းဆုံးလို့ဆိုရမှာနော်ကျောင်းစရာကတော့တူပါလားဒီနေ့ကတော့ကျောင်းစရာကတော့နှစ်သားလားတော့ဆိုရမှာဗျာနော်3 2ပါပါတယ်နော်ဟုတ်ကဲ့ပါကျေးဇူးပါနော်အားပေးတဲ့ဝန်ဆောင်ခြင်းတယောက်ချင်းစီတိုင်းကိုကျေးဇူးပြင်ပါတယ်ဗျာ3 2ပါ3 23ပါဗျာနော်2 3ပါဟိုးဒီကြောင်းစရာတော့တကယ်ကောင်းမှုနေမှာနော်လုံးဝမို့ဒီနေ့မှာတော့ကြောင်းစရာတော့နှစ်သားလားတော့ဆိုရမယ်နော်ကျွန်တော်စပိတ်ဖားရီစပိတ်မာယာတွေကတော့တကယ်ကိုကောင်းမွန်နေဗျဟုတ်ပါတယ်เนาะဒါဘေကောရိုးနဲ့တယ်ဗျနော်ကစားသမားနှစ်ဖက်လုံးအားပေးပါအဲ့ဒါမှပဲကျွန်တော်ကြောင်းစီရနိုင်တာပဲနော်အဲ့ဒါဘောပါဟမ်အဲ့ဒါဘောပါအဲ့ဒါဘောပါအဲ့ဒါအမေအဲ့ဒါဘယ်မှာရှင်မင်းနဲ့ပေါ်လဲတတိပုရိသတ်ဟမ်ဟေးပါလေလေဗျာနော်ဘီစတဲ့ကတော့နည်းနည်းလေးဝေးသားခွဲတဲ့အတွက်ကျွန်တော်မှန်ပါเนาะကျွန်တော်ဒိုင်ကိုထူတော့လုံးဝကိုတိကျလုံးနေကြဒီနေ့မှာတော့ဒီပါဘောတင်ငါကြည့်နေတာမွေးပါခဲ့တာဘာလဲလို့ဘာလဲလို့ခုကမပင်ကုန်မဲတော့ဘူးဝေးပါရယ်နော်2 3ပါဘာလဲကြောက်တယ်ပင်ကုန်မဲတော့ဘူးရှာလိုက်ရပါ
အော်နောက်ကောင်မလေးလည်းကိုမဝင်မနေပါလေလို့နော်ကိုတို့ဖြေပေးလိုက်ကြပါအောင်ဗျ။ဒီစိတ်အများကြီးကောင်းပါလေ။ကောင်းပါပြီ။ကျွန်တော်တို့အလုပ်ချိန်မှာမလို့ကောင်မလေးစိတ်ဝင်စားသေးပြန်နော်။အန်ဒီတွေရေးထားကြာပါလေဗျာနော် BC စာပေကတော့အမှတ်တော့3 over ဗျာ3 over 3 over ဗျာကြည့်ဒါရရေးတက်ကြည့်တာခြေကန်ပါ3 over 3 over 3 over ဟာမမြင်လဲနေတော့တဲ့အဆောင်လေးကြီးနော်ဟိုး4 3ကြည့်ပါနော် 4 3 ကနော် BC စာပေကတော့နောက်တစ်လုံးချက်ပေါက်သွားပြန်ပြီဗျာ4 3ကျွန်တော်တို့ចောင်းជាတော့တယောက်ခေါ်ထားတယ်ကနော်ဘိုးဘိုးမဟုတ်ចောင်းជាဆက်ပြီးဟုတ်ကဲ့ဒါတော့ဒီရီရီရီတီတီရီတီဒါဒုတိယဘွဲပါနော်ပထမဘွဲမှာတော့ចောင်းជាအနိုင်ရရှိတာပါလေမှန်ပါလားជួយយោយဟုတ်ပြန်လားကျွန်တော်မြန်မာတပီတော့ចောင်းជាပဲအားပေးရများတယ်ကနော်โอ้3บาดซ้อนนี่พี่จะต่อซ้อนนี่โอ้3 4 4บาดพี่ดิเอซับพี่ดิเอแล้วลงมาโหเมียนสั่นพี่แล้วสปีดปาเลยนะเนาะโอ้บเดี๋ยวขึ้นมาครับเดี๋ยวเราจะขึ้นมาเฮ้ยโอ้โหจอมเนี่ยสับไปแล้วนอกตะลุงทะปอกซ้อมเนี่ยนี่เนาะโอ้โหมัดดูโฟออกมาครับโอ้ๆดีกล้วยมาแล้วเราสับไปอาเนี่ยลงมากก้อมหมดติดกันลงเนี่ยนะเนาะ2ฝั่งลงมาพี่ๆสับไปก็แล้วก้อมหมดโหลจ้องเนี่ยสับไปเนี่ยก็แล้วลงมากก้อมหมดเลยนะเนาะကိုဒါကကျွန်တော်တို့မန္တလေးမြို့မှာเนาะမန္တလေးမြို့ချွချင်းလုံးခွင့်ပါပါဟောဟောဖိုက်ဖို့တူတယ်ဖြစ်စေမလုံးတယ်เนาะဖိတယ်ဖိုက်ဖို့ပါဖိုက်ဖို့ဖြစ်သွားပြီပဲเนาะကျောင်းညာရဲ့မာယွန်ကျောင်းကျွန်တော်တို့ဖိစီရတော့တမတ်ရရှိသွားပြီပြန်เนาะဖိုးပါဖိုက်ဖို့မဖိုက်တူတယ်ကြည့်ရအောင်ဟုတ်ကဲ့ပါเนาะအပေးပါအပေးတော့ကျေးဇူးတင်ပါတယ်5 4ပါကျွန်တော်ကတော့ယောက်ျားရင်းမကြီးဘေးထဲမှာလက်လွတ်နေနော်ဟိုးဒီစစ်စာပေကောင်းပါ5 4ပါ5 4ပါနော်5 4ပါဒီစစ်မတ်လောလောဝါဒီစစ်စာပေလောလောဝါ5 4ပါနော်ကျွန်တော်တို့ဒီတော့ရောလာစာပေပေါ်မှာတော့ပြီးရပါတယ်ဟာဟာဟာဟုတ်ကဲ့ကိုလာပြီဟုတ်ကဲ့ပါဝယ်မယ်နဲ့လည်းလက်ချက်ပေါ်ပါတယ်နော်လာပြောနေတာဟိုရင်းနဲ့ကိုကနေဇက်ကပဲကူပါမယ်လက်ချက်ပြီးတော့ကြီးဒီဘယ်မနေဘူးဆိုဘဝလည်းလည်းပေါ့ပါပါတယ်နော်ဒါလည်းရှိတော့ပါဘူးလေနော်ဟုတ်လဲကျွန်တော်တို့ဒီဖက်လက်ပဲပါပါတယ်ဘယ်နေဘူးဟောပါလေဝေးသွားခဲ့တယ်ဗျာနော်ဖြည်းဖြည်းစပင်းကတော့ဝေးသွားခဲ့တဲ့အတွက်ကျွန်တော်တို့ကျောင်းဆရာရဲ့စပင်းကိုပြန်လဲကြည့်ကြမယ်ဗျာနော်ပြည်ကြီးကတော့ထိုးပါဒီဘက်မှာတက်မြူးနေတယ်เนาะပြည်ကြီးဟိုကြာစားပရပါတယ်နော်ဘိုးဖိုက်ပါလားဟိုးဒီကြီးရဲ့ဒီကြလုံးနဲ့ကျောင်းကျရဲ့ဒီကြလုံးနဲ့စားပတီကတော့ကလုံးထက်ပေါက်သွားပြီเนาะ5 6ပါကဲမင်္ဂတော့ကျောင်းဆရာကမြုံလို့ပြီးမလုပ်ပါနဲ့ငါဘာမှမလုပ်မေးပါဘူးတို့ပြီးဆရာတော့တမက်အတားနဲ့ဥဆောင်နေပြန်နော်ကဲကျောင်းဆရာရဲ့ပြီးကြလုံးနဲ့စာပေတွေကိုကြည့်ကြမယ်ဗျာနော Thank you.
快吧，快吧。不的，走。OK， 冰棍买套冰棍，那少了点。来点我不老板的。哦，那边哦。今天晚上张姐还到那大路过没的，龙华高某那边咯。OK， 这边快这边给明个老板咯。快十八，张姐稍微过不好了，快十八。下面我们这边。啊，掉了，太多了，掉了，掉了。是派吧，就是说批的三百八票。是派吧。哎，强。哦。张姐也高兴了，毕竟别塞不要，俺们也有他了，你看喽。就毕竟一年呗，喏，俺俩刚从厝那边，就那搬上边边的。我这个可以，喏，张姐玩玩嘛，这个高嘞吧。好的，别那地铺来去搞嘛，别那龙华别那么别。OK， 一个名了嘛，喏，阿龙呗。快些吧，妈。妈妈，这地铺要多大？知道了吗？那块龙，那块地方龙王，我们是四川人，个，喏。江西啊，啥物事？江西啊，啥物事？就是浙江那边。喂！江西人，浙江人，妈呀，啥物事咯？他这龙在把我抓进去喏。下面吗？下面，下面。下面吗？上面看到了吗？尊重，尊重，尊重。快！哇！下面四百八，那就是必须三百八。OK 吧，那也确定了不也？完了，今天今天来结束吧，喏。买个啥？就那个困难买，上班吧，喏。脾气也着困难买，就那个奖金也着上班吧，喏。OK， 那也确定了不也？给结束吧，别。我住完了，把表们让我丢下。可以过去把表们弄了。啊？八一，对，
မမေးမမေးရှင်းအင်းစစ်ပါဗျာနော်ဒီစားတော့ကျိုးပါဗျာကဲဖိစစ်စားပေးအင်းစစ်ပါအင်းစစ်ပါဗျာဟုတ်ဟုတ်စလေအစေအစေစလေအစေအစေမေအစေမေစေအိပ်ပါကျောင်းစီရစပ်ပါအိပ်ပါစေအိပ်ပါကျောင်းစီရစပ်ပြီလားနော်စေအိပ်ပါစေအိပ်ပါအတော့ဘယ်ကျောင်းစီရနိုင်ရပါလဲကောင်းပြီကောင်းတော့ဟိုးကျောင်းစီရစပ်ပြီတော့တစ်ပေါက်ပြင်ပြီနော်7အိပ်ပါဗျာ7အိပ်ပါတာဆိုပင်အဲ့ပါကဲလုံးဝကိုအမားခံလို့မရတဲ့အမတ်တွေအနေနဲ့ရောက်ရှိနေပြန်နော်ဟေးဆရာပါဟေးဆိုပင်ပါဟိုခုပဲဒီလိုရှိရမှာเฮ้ยเซเว่นไอ้บ้าเราจ้องเสียซับไปบ่ะครับเซเว่นยิงทําแม่ยิงทําแม่ยิงทําแม่เซเว่นไอ้บ้าเซเว่นไอ้บ้าเนาะเซเว่นไอ้บ้าစာမေးတွေကတော့တမတ်ထိုက်ရပြန်ပြီပဲနော်အေးအော်မတ်တူပါဗျာနော်ဘယ်လိုရှိကောင်းနေတယ်နော်ဒီကပြေးလို့လဲလိုက်ရွှေလေးလုပ်ပြီးတော့ကုညီကြပါဘောင်ဗျအားပြီးတော့ကျေးဇူးတင်ပါတယ်နော်အေးအော်ပါဗျာကျောင်းစရာစားပစ်ပါအေးဟုတ်ပါအေးဟုတ်ပါဗျာနိုင်အဲ့ဖြစ်သွားပြန်ပြီမနော်ကျောင်းပြန်ရမာရဲ့စပိတ်တွေတော့တောက်၆ကိုပေါက်နေပြီဗျဟဲ့ညာလေညာလေဘာပဲကျောင်းပြန်နေနိုင်အဲ့ပါဗျကျွန်တော်တို့ကျောင်းပြန်စပိတ်ပါနိုင်ပြန်ပြန်ပါဗျအဲ့တော့တောင်းတယ်ဟာမလေးသူကလေးအဲ့ရအောင်ကြောက်လို့ပြင်းတယ်ဒီစားပေးရမှာကအိမ်နိုင်ပါအိမ်နိုင်ပါဗျကျွန်တော်တို့ဖြစ်စီရဲ့စားပေးပါနော်မှန်ပါနော်ဒီဟာကလုံးဝကိုရေခုံတယ်ကဒီပွဲကြီးကကျွန်တော်တို့လည်းတူတူပဲဗျနော်တော့ပြောရရင်ကျွန်တော်တို့ကလည်းပြောပထမပဲကြောင်းစရာနိုင်တယ်ကြာပါရဲ့နော်ဒီစစ်စားပေတော့မှန်ပါရဲ့နော်ဒါကတော့လုံးဝတိကျလုံးနေဗျာနိုင်ဩပါနားကနိုင်ဩအမတူပါကျွန်တော်ဖိစေစားပေပါနိုင်ဩပါဒီလောက်ဝဲရွတ်တော့မင်းသွားတော့ဩအမတူပါဟေးဟိုးဩပါရဲ့ဖိစေစားနိုင်ဖြစ်ပေါ်လက်နိုင်ပါနော်ဖြစ်စီရဲ့စာပေကတော့အဲ့ဒီနေရာကိုပဲနှလုံးတိတိပေါက်တယ်ဗျလက်နိုင်ပါဗျလက်ဒီစာနေနော်ဒီစာနေနဲ့အပြင်ဖတ်တော့ပါအဲ့ကြီးကြီးကြီးတော့မာရီယိုတက်တဲ့တကယ်တည်းလို့ဒီပါရဲ့သူတို့အတိအကျရှိတဲ့အားပေးတဲ့အတွက်ကျွန်တော်တို့ဒီကနေ့ရောက်ရတယ်သူတွေခေါင်းကိုသိကြပါတယ်ဒါတော့ဘာလို့လဲဆိုတော့ဒီလိုအတိအကျရှိတဲ့အားပေးတာကျွန်တော်တို့တကယ်ဝမ်းသာပြီလားဆက်တော့ပါပြီနော်ああတော်ညာဝင်လိုက်တာပါလက်နိုင်ပါဒီဆက်ပါတင်ကြတာပါဗျာနော်ဟုတ်နိုင်လက်ပါနော်ကျောင်းဆရာရဲ့စပင်
ကျန်တဲ့ရရှိပါပြီဗျ။အေးကျောင်းဆရာရဲ့တိကျလွန်တဲ့ဝင်စာပေတွေကိုကြည့်မယ်ဗျာနော်။ဟိုင်းကျောင်းဆရာရဲ့စာပေတွေကိုပြန်ကြည့်မယ်ဗျာနော်။နိုင်တက်ပါ။ကိုယ်ရှိဘူး။ကြည့်ကြလို့နဲ့စပင်ကတော့တမတ်ထက်ရသွားပြီပဲနော်တမတ်တူတောင်းအော်ပါဗျာနော်ဒါကတော့ဝန္ဒနာချင်းနေမြင်ပြရတဲ့အတိုင်းပါပဲဗျာဒီလိုပြန်မလို့ကိုယ်တည်းကကလာလိုက်တော့ကံပါလေကံတော့ဖုံးနေမှန်းနေပဲလေနှစ်ပတ်လုံးကဒီတော့ကျောင်းရက်ကျွားရတဲ့အတွက်ကျွန်တော်တို့အနေနဲ့တက်ဖြစ်သွားပြီလေနော်ဒီကွိုက်စကိမင်္ဂလာပါနော်အဲဒီမှာကြည့်ကြည့်အားပေးတဲ့ဝန်နာရှင်ပြောင်းရှင်းနေတာကျေးဇူးပါဗျာနော်အဲချယ်လီလုပ်ပြီးတဲ့ဝန်နာရှင်များလည်းကျေးဇူးပါဗျာကျွန်တော်ရဲ့ဂရီတိုင်းကျွန်တော်ကျောင်းဆောင်ကြည့်ကြည့်အားပေးတဲ့ဝန်နာရှင်အများကြီးအတွက်ကျွန်တော်အကောင်းဆုံးစီစဉ်ထားပြီးတော့ကျွန်တော်မဲဖောက်ပေးပါမယ်နော်ဘာလို့ဖောက်မလဲဆိုတော့ကျွန်တော်ဝန်နာရှင်တွေမပြောသေးဘူးဗျာကျွန်တော် surprise လုပ်မယ်နော်ဝန္ဒနာချင်းနေတာအဲ့ဒါ like ချလိုက်ပါမယ်ဒါပဲပါပဲကြည့်ကြကျွန်တော်ကောင်မလေးလည်းမဲဖောက်ပေးမယ်နော် wow wow hey dance dance hey dale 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 တော့ကျွဲတန်းဖြစ်သွားပြီဗျနော်นี่ตัวละโหเนี่ยด้วยนะจ้องเสียสัมภาษณ์แล้วครับเออสาบิเนี่ยของกูอ่ะกูไข่กูอ่ะเต็มแล้วกูไข่โบยอ่ะเดี๋ยวแค่ด้วยมาแล้วเนาะจ้องเสียเอากูไปพี่เสียပဲပါဝါလာမဖြစ်တဲ့တော့ဒီကိုယ်တိုင်ပါဝါတွေဖိုးပေးတယ်ကျွန်တော်ဗာမဲဖောက်မှလဲဆိုတော့ဝါရနာချင်းတွေမပြောသေးဘူးဗျာနော်ကျွန်တော် surprise ပါအဲ့ဒီရရောခဲ့တယ်ဗျာဒီစစ်စစ်ကိုပို့ရတော့အလဲဝန်တွေ့ပါဆက်လို့ပြောရအောင်ဒီဘန်တွေ့ရဗျာကျန်လေးအဲ့ဒီရောတတိယအဲ့ဒီရောတတိယဒီဘန်တွေ့လဲဗန်တွေ့ပါဗျာနော်ကျွန်တော်တို့ဖိစီရဲ့ server ကတော့တလုံးပေါက်သွားတဲ့အတွက်ကျောင်းဆရာတမန်ပါနေတာဥဆောင်နေရဗျသူတို့လေးကျင့်မော်လေးကျင့်ပါတယ်ကွာဖိစီကဘယ်ကံဆိုတော့ခေါ်ကြီးနဲ့ကျင့်တော့ဟဲ့ဟောပါရဲ့တွဲတွဲဟောဖြစ်သွားပြီတွဲဟောပါဗျာနော်အမတ်တို့တွဲဟောပါဗျာနော်သူတို့ဖိစီရဲ့စပိတ်ကပေါ်ပြီးတော့ပဲကျွန်တော်တို့ကင်မစားလက်မကိုရရှိသွားမလားကျောင်းဆရာပဲကျွန်တော်တို့ဖိစီရဲ့တမန်အမတ်ကိုတော့အန်တာထားမလားဆိုတော့စောင့်ကြည့်ရမယ်ဗျာနော်ဟုတ်ပါဗျာမှန်မှန်တော့တကယ်ဒီနေ့မှာတော့ကျောင်းဆရာတော့တကယ်ကောင်းမွန်လို့ဆိုရမယ်ဗျ။အဲ့ဒါကိုပြည်စီစားတဲ့ကောင်းဆရာဆက်နေใช่ๆใช่ๆๆๆพี่สิเอาไปซะเลยจริงๆๆๆครับหอบด้วยครับหอบด้วยครับหอบด้วยมาเนาะด้วยขึ้นมาเนาะด้วยมาหอบด้วยครับหอบด้วยครับพี่สิซ้ําไปนะจํามาเลยพี่สิบอกเลยเอ้ยซะเลยเอ้ยซะเอ้ยซะเอ้ยซะကျွန်တော်တော့မရှိကုန်တယ်ကောင်းနေမှာနော်ပြီးသွားပြီထင်ပြီးသွားပြီထင်တာတော့ကျွန်တော်တို့ကတော့ကဲကျောင်းဆရာရဲ့ဝါယာစပိတ်လေးကြည့်မယ်ဗျာနော်ဒူဟုတ်ပါဘူးခတ်တော့ဘူးဗျာနော်ဒါနောက်ဟုတ်ဒူပါကျောင်းဆရာစပိတ်တစ်သိန်းလေးကောက်ဆယ်အေးဆယ်အေးဆယ်ဒူပါဒီစစပိတ်ပါဗျာဟုတ်တူပါနော်ဟုတ်တူပါဝေးသွားခဲ့တယ်ဗျာနော်ကဲ
တော့အဆွေရဲ့ကလုံးလေးညာလေးညာလေးမဲ့ဘူကြောင်းရဲ့တလုံးကောင်းရင်ဘူကြောင်းရဲ့တလုံးကောင်းတော့ကျူးစင်းမယ်နော်တွေ့ဟုတ်ပါဗျာဒီစားတဲ့ပါဗျဟုတ်ဒီပါဒီစားတဲ့ပါဗျအဲဆက်ရှင်ဆက်ရှင်ပါဆက်ဟုတ်ကဲ့ဗျာကြောင်းစီကတုံးတုံးတုံးရေပါတော့ဒါဝန်သာရှင်တော့မသိဘူးဗျာကျွန်တော်တို့လိုက်လွင်တော့ရေခုံတယ်ကနော်ဟုတ်ဒီပါဒီဟုတ်ပြီဗျာ။တစ်စိတ်ဟုတ်ပြီ။ဟုတ်ကြလေ၊ကြလေ၊ကြလေ၊ကြလေ။ဆရာကတော့မရှင်းတော့ဆရာလေး။ဟုတ်ပါ။ဒီစရာ၊ဒီစရာ။ဆက်လုံးဝဆက်လို့တိကျတော့။ကဲ။တို့တို့တွဲဟုတ်ကောတော့ကျောင်းဆရာတိကျတော့နဲ့စပိတ်တော့ချိန်မယ်ဗျာနော်။ဆက်မနဲ့ဖြစ်စေ73မှာ။တွဲဟုတ်ပါ။ဟာဟာဒီစိစိစိဟာပါလေဒီလိုဝင်တာတော့ဟုတ်ဒီပါတော့ဟုတ်ဟုတ်ဒီပါဆိုတာကျွန်တော်ကောင်းတယ်ဖြစ်စေကောင်းရတယ်ဟမ်ဖြစ်စေကောင်းရတယ်ဘာလို့ဘာလို့ကောင်းရတော့တော်တော်များများကျောင်းကျအဲ့ညာဘက်တိုင်းရစ်တာကျွန်တော်ကောင်းတယ်ဖြစ်စေတကယ်မင်းဘလက်ခါနဲ့ကျွန်တော်ကြည့်ရတယ်ဖြစ်ရောဒါလည်းစက်တိုးကြက်ပါအဲ့တွင်းနေတော့ကြည့်ဟုတ်ဒီပါဖြစ်စေစားလိုက်ဟုတ်ကျူလာဘီနီဆိုင်ကတော့ဟောလာနော်ဟိုစိစိလာကောင်းတယ်လွတ်တယ်ဟေးကြာလေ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 ကျောင်းကျောင်းကြတော့အားပေးမယ်နော်ကဲကျောင်းကြရဲ့ကျောင်းသားအားတော်မူကတော့ဘာတွေဖြစ်လာမှာလဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ဗျကျွန်တော်အတန်နဲ့ဝင်နေမယ်နော်ကျောင်းဆရာအားပေးရတာဟုတ်ပါကျောင်းစီရစားပြပါဟုတ်ကဲ့ကျောင်းလေးကောင်းလာတယ်ဟုတ်ပါလောက်ဘူးပါဟိုက်တင်းပါအဲ့မယ်နော်ဒီစီရကိုလိုကညာပိုက်မချော်ခဲ့တဲ့အတွက်ကျွန်တော်တို့လက်အောဆိုတဲ့နေတော့တော့ကျူးစင်သွားခဲ့ပြန်နော်အခုဆက်ကင်းကြီးရဲ့နောက်ရီကနေကောင်းဆရာကိုဆွေကျဲလုံးကလေးပြုထားပါလိုက်ခင်ဗျဆွေလို့နော်ဟေးကောင်းကြကောင်းကြကောင်းကြတော့လာအောဆိုတဲ့နေတော့ပြန်လည်ရောက်ရှိသွားပြီပြန်နော်ကျောင်းဆရာရဲ့ကျူးလာအားထုတ်မှုတော့ဒီကောင်အိမ်မှာပြောဟေးโอเคไนท์ป่วยไนท์เกมมิงลาวะเนาะอารมณ์มั้ยต้องจะป่วยเหรอจองจะเอาไปจะไปเสร็จเหรอลงว่าอายไปเนาะเจตุเปลี่ยนอ่ะครับอ๋อเปลี่ยนซื้อไว้เนาะเดี๋ยวเราไลฟ์เชอรี่ลงไปป่ะเนาะโอเคเนาะกันแล้วก็ต้องช่วยซาอารมณ์หมู่ก็เลยตะเกยอติแม่ปิ้วออกมาจ้ะโอเคอารมณ์มาตั้งเกมมิงลาวะเนาะดูสิเปล่าอยู่เนาะအမထက်ကသွားပြီနော်ကျွန်တော်ဒီဘက်လက်ပါဗျာနော်အတော်ဝင်ဝင်ပြီကြတော့အားပေးမယ်ဗျာကျောင်းဆရာတို့ကျောင်းဆရာ7မှတ်27မှတ်ကျောင်းဆရာတော့7မှတ်ပြီးကြတော့10မှတ်ပါနော်ဒီမှာစပါ7မှတ်10မှတ်ပါဗျာကျောင်းဆရာ7လာပြန်ပါနော်
ပြီးစစာပဲပါပါနော်ကျွန်တော်တို့ပထမဘွဲမှာတော့နော်10 point 2 gain နဲ့အခုဒုတိယဘွဲမှာတော့တန်းကြီးပြင်းအောင်အားပေးတဲ့ဝိုင်းနာရှင်များကျေးဇူးပါပါနော်ကျွန်တော်လည်းအပန်းတော်ဝင်နေပြီပါနော်ဟာဖိစစ်ဆိုရယ်ဘောရယ်နော်ဒါကအော့ပါဗျာ။ဒါလည်းအော့ပါဗျာနော်။ကျွန်တော်တို့ဒါစူးစမ်းမှုရဒီဘွဲကနိုင်ရင်တော့ကျောင်းစီအောင်တော့ကျွန်တော်ချင်းလုံးနဲ့နော်ရုပ်ထုတော့တူအောင်ပြည်ပြ။ဒါကအော့ပါမင်းတို့တော့ကြားလား။ဟောပြည်သူဆောက်ရပါဗျ။ဟောပြည်သူဆောက်ရတော့ကပ်ပါဝင်လာခွဲလည်းဖြစ်တာ။ခွဲလည်းမဖြစ်သွားပြန်နော်ပြည်သူဆောက်ရတော့ကလည်းအေးအေးဆက်ကြတာအေးစိတ်။ပြည်သူဆောက်ရတော့တိုက်တယ်ဗျ။ဆက်ပြန်တော့ဖတ်တော့ခဏလောက်ဆက်ပြန်။ဟုတ်ပါ။ပြန်လာပါ။ဟုတ်ပါဟုတ်ပါ။တယောက်ပေးကမ်းတော့ခေါ်စီလာပေးကမ်း။ဟုတ်တယ်ကွာဒီစက်သုံးလိုက်ကျောင်းစီကဆက်တက်ပါပါဘောမဟုတ်တယ်ကွာဒီစက်ဆက်သုံးလိုက်ကျောင်းစီကဆက်တက်ပါပါဘောမဟုတ်တယ်ကွာဟုတ်ပါပြီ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 ဟုတ် level မှာဒီစစာပစ်ပါဗျ level မှာ level မှာစတော့ပါဒီစစာပစ်ပါဟုတ် level မှာဗျဟုတ် level မှာဝေးဝေးဒီစစာထိုးရစမ်းနေလာတော့နေလာနေ level ဟုတ်ပါဗျာနော်ကျောင်းကြီးကစာပစ်ပါဟုတ်ပါဗျာနော်ကျောင်းကြီးကစာပစ်ပါကျောင်းကြီးကစာပစ်ပါနော် level မှာဟုတ်ပါဗျာဟေးဟေးဟောကျောင်းစီအရှင်ဖြစ်စေညာဘာသာရစ်ထိုးလေးဆိုပိုက်ကျော်လာနော်ဟုတ်လဲမနာဟုတ်လဲမနာအေးစေးအေးစေးဟုတ်လဲမနာဖြစ်စေစားပါလားကျောင်းစီအရှင်ကျောင်းစီအနေနဲ့ကောကိုဝမ်းမရေကိုမဆဲပါနဲ့နော်ကိုထားလိုက်ပါလားသူကတော်တော်စားတော့တာပါတော်တော်ပါတွေ့ရနော်ပထမပွဲမှာလည်းအပ်ဖို့ငင်းနေရတယ်နော်ဒီတော့ဖြည့်စင်စားပြီးဒီတော့ဝေါ်ရှိပါလေ။ဒါလေးပြောတဲ့အချိန်မှာပဲ။အင်းဟုတ်တယ်ကိုအော်မြေမြေ။ဟာကြီးရဲ့အဆက်တူကြီး။ကိုကြီးမဆဲရတာလေ။ဟုတ်ကဲ့လား။ဟုတ်ဘောပါဟုတ်ဘောပါ။ဖြည့်စင်စားဖို့ဖော်ပြနေတာ။ဟေးပေါ့ပေါ့လေ။အမပေးလိုက်လေဗျာနော်။ကျောင်းစီကလည်းပေါင်းနဲ့ဖြစ်စီလည်းလည်းတစ်ချီရဆိုပြီးဒါပေမဲ့ကိုကတော့ဖြစ်စီမပေးတာနော်။ကြောက်ပေါင်းမရဘူးလို့ပြောရပါတော့။ဟုတ်တယ်။ဘာမှလည်းဟိုအိမ်ကတော့တော့ပေါင်းတော့။ကြောက်လို့မပေါင်း။ဆယ်လေးစီဘာလို့ဆယ်လေးစီလဲဆယ်လေး။ဟုတ်ပါတယ်နော်။ဒီတော့ကလာလာမတယောက်နဲ့တယောက်ကတော့တို့တို့ဒီမှာပါဗျာ။ဟာတယောက်နဲ့တော့တောက်ချီပြီးတော့ရေသူလေးသားမှုနဲ့နှုတ်ဆက်နေရတော့ဆယ်လေးစီဘာလို့ဆယ်လေးစီပဲ။
ตาเราก็ไปแล้ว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 ก็ไป
11 point ma ni to quite 11 ma pya quite 11 ma ni to ma ni se sat le ma chao sia sat ma no okay no a pya no Mise bene, mise bene, mise bene. Dire, dire. Ehi! Dona, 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 dona. Ma dove vanno? Sale giro, giro. Le bene poi, ma no? No, va bene, no, io dai, allora da cotù ora bebe ma dai fuori, no? A mamma, no, da cotù ora te lo tu e Ti già, che ponte nei mai tuara, no? Lanze dai ma ve. ก็ได้นะครับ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 คร
ကျွန်တော်တို့ point level မှာเนาะခုစီရစပစ်ပါဗျအခုကိုတက်ရပထမဘွယ်ကျောင်းဆက်တယ်ဗျာဒုတိယဘွယ်ဒုတိယဘွယ်ဆိုကျောင်းဆက်ရစက္ကမပြီးစီစက္ကမရောက်တယ်เนาะပြီးစီစပစ်ပါ point level မှာဗျကြားခဲ့ပါပြီ။အာပရမဘွဲတွေမှာတော့ကျောင်းပြနိုင်ပြီးတော့ဒုတိယဘွဲမှာတော့ပြည်စီရပြန်နိုင်သွားပါရဲ့နော်။ဒါမှမဟုတ်ကြည့်ရှုအပေးရဲ့ဝန်ထမ်းရှင်တယောက်ချင်းဒီတိုင်းကိုကျေးဇူးတင်ပါတယ်နော်။အားလုံးပဲ။အာကျောင်းပြကိုအပေးရဲ့ဝန်ထမ်းရှင်တယောက်ချင်းဒီတိုင်းကတော့ဘယ်လိုပြည့်အများကြီးမှကျွန်တော်